မြန်မာနိုင်ငံမှာ COVID-19 စတင်ဖြစ်ပွားစဉ်ကအရောင်းအဝယ်လုံးဝရပ်တန့်သွားတဲ့မုံရမျိုးကအင်ချမ်းမြေဈေးကွက်ဟာအခုချိန်မှာတော့ပြန်ပြီးဥမော့လာပါတယ်။အဲ့ဒီအထက်မှာတိန့်တထောင်ထက်တန်ဖိုးရှိအင်ချမ်းမြေတွေကဂျွန်လပိုင်းကစတင်ပြီးအရောင်းအဝယ်ပိုသွက်လာတယ်လို့သိရပါတယ်။မြို့ပေါ်ကငွေကြေးရှိသူတွေဟာယင်းနှိမ့်မြုံနယ်တဲ့အနေနဲ့တိန့်တထောင်အထက်အင်ချမ်းမြေတွေကိုဝယ်ယူထားကြတာများတယ်လို့မင်းမဟာထွန်းအင်ချမ်းမြေအကျိုးဆောင်လုပ်ငန်းမှကိုအောင်အောင်ကပြောပါတယ်။အခုနောက်ပိုင်းအင်ချမ်းမြေရောင်းဝယ်ရမှာနယ်ကဝယ်ယူသူအများစုဟာပုံကိုချင်းဆက်နွယ်မှုဆိုတာမျိုးထက်အွန်လိုင်းကနေဆက်သွယ်ဝယ်ယူမှုတွေလည်းရှိလာတယ်လို့သိရပါတယ်။မုံရမျိုးကအင်ချမ်းမြေဈေးကွက်အရမြေနေရာပေါ်မူတည်ပြီးတန်ဖိုးအစားစားရှိရမှာလက်ရှိအရောင်းအဝယ်ဖြစ်နေတဲ့နေရာတွေကတော့ဗိုလ်ချုပ်လမ်းနဲ့ကြောက်ကာလမ်းပိုင်းတွေမှာအဖြစ်များတယ်လို့သိရပါတယ်။ဒါအပြင် COVID-19 ကာလမှာအေးဆက်သွားတဲ့မုံရွာမျိုးကနေအိမ်အငှားဈေးကွက်မှာလည်းပြန်ပြီးအလုပ်ဖြစ်လာပြီးတော့ဝါဝင်ကန်ဒီအချိန်ဖြစ်တဲ့အခုလိုကာလမှာနေအိမ်ငှားရမ်းသူတွေပို့ပြီးများပြားလာတယ်လို့သိရပါတယ်ရှင်။